ရွှေပြောင်းလုံသမားဆိုင်ရာလုတ်ကင်နေတဲ့အရက်ဖတ်အဖွဲ့အစည်းတွေအလုံသမားအဖွဲ့အစည်းတွေပါဝင်တဲ့ဆွေးနွေးပွဲတစ်ခုကိုအပြည်ပြည်ဆိုင်ရာအလုံသမားအဖွဲ့ချုပ် ILO ကဦးဆောင်ပြီးမီကာဆာဟိုတယ်မှာဖေဖော်ဝါရီ17ရက်နေ့ကကျင်းပခဲ့ပါတယ်။ Consultation on Myanmar Migration Strategy လို့နာမည်ပေးထားတဲ့အလုံယုံဆွေးနွေးပွဲမှာ88မျိုးဆက်ငင်းကြင်းရင်းနဲ့ပွင့်လင်းလူအဖွဲ့အစည်းအလုံသမားအခွင့်အရေးကာကွယ်မြင့်တင်သူများအဖွဲ့မြန်မာနိုင်ငံအလုံသမားတက်မကများအဖွဲ့ချုပ် CDUM စတဲ့အဖွဲ့အစည်းပေါင်း10ခုကျော်ပါဝင်တက်ရောက်ခဲ့ပါတယ်။နိုင်ငံတော်အဆင့်နဲ့ဒေသတွင်းအဆင့်ရွှေပြောင်းသွားလာမှုဆိုင်ရာမူဝါဒတွေကိုသုံးသပ်ပြီးအနာဂတ်အတွက်ဆွေးနွေးကြတာပါလို့ဥယျင်ထွေးကဆိုပါတယ်။2014မှာရွှေပြောင်းအလို့သမားနဲ့ပတ်သက်ပြီးအောင်မြင်ခဲ့တဲ့ကိစ္စလှုပ်ဆောင်မှုတွေနဲ့2015မှာဆက်လက်လှုပ်ဆောင်ရမယ့်အစီအစဉ်တွေကိုဒီလိုယုံဆွေးနွေးပွဲမှာပါဝင်ဆွေးနွေးခဲ့တယ်လို့ဥယျင်ထွေးကပြောပါတယ်။ပြည်ပမထွက်ခွာခင်ပြင်ဆင်မှုတွေကိုတည်နာလေဖို့အစိုးရနဲ့အလို့ရှင်တွေကိုလိုအပ်တဲ့အကြံပြုချက်တွေပေးဖို့ဖြစ်တယ်လို့ဆိုပါတယ်။ဒီလိုနိုင်ငံရဲ့ဟိုတရားဝင်နေထိုင်ခွင့်အထောက်အထားတွေအဲ့လိုက်မရှိတဲ့အတွက်အဲ့နိုင်ငံမှာမြန်မာနိုင်ငံသားရဲ့ဖန်ဆီးခံရနေပြီးပြီးတော့အလုံးလုံးမဲ့ဆိုနေအလုံးသမားခွင့်တွေချိုးဖောက်ခံနေရတဲ့အချိန်တွေရှိရဲ့အပေါ်မှာကျွန်တော်တို့ကတရားဝင်အလုံးသမားတွေနေနေကောက်ရောက်လှုပ်လှုပ်ကြိုင်အောင်ကြိုတင်ပြီးတော့မြန်မာပြည်ထဲမှာမထောက်ခါပဲဒီအလုံးသမားဖွဲ့စည်းကြရနေဒီသင်တန်းတွေပေးရကြည့်ရအများဆုံးသွားတဲ့နေရာတွေမှာဒီလူတွေကျွန်တော်တို့တွေ့ပြီးတော့ပါတယ်ပြင်ဆင်ရမလဲဆိုတာအဓိကကျွန်တော်အဲ့တင်တန်းလေးဖိုက်လုပ်ပြီးပြီးတော့ဆွေးနွေးပွဲကျွန်တော်လုပ်ပြီးအခုဆွေးနွေးပွဲကလည်းအဲ့ကိစ္စကျွန်တော်ဘက်ကအစိုးရကဘယ်လိုမျိုးအကြံပြုဆွေးနွေးရမလဲလုံချင်တွေရဲ့အားနည်းချက်တွေပေါ်မှာကျွန်တော်ကပါတယ်အကြံပြုမလဲပါတယ်လိုအပ်ချက်တွေရှိတယ်ဆိုတော့ဒီဆွေးနွေးပွဲကအဓိကအားရတယ်ပြည်ပကစီးပွားရေးရင်းနှီးမြှုပ်နှံမှုဝင်လာပေမဲ့လည်းပြည်တွင်းလူမှုရဲ့အလုပ်လိုအပ်ချက်ကိုမဖြည့်ဆည်းပေးနိုင်တာကြောင့်ပြည်ပထွက်ခွာမှုတွေများနေဆဲဖြစ်ပြီးဒါကိုပြင်ဆင်နိုင်ရင်လူစွာအရင်းမြစ်တွေဆုံးရှုံးမဲ့အခြေအနေကိုမရောက်နိုင်ဘူးလို့ဆိုပါတယ်။ရွှေပြောင်းလုံသားဆိုင်ရာမှာမြန်မာပြည်ဘက်ကဥပဒေပြုမှုကာကွယ်စောင့်ရှောက်မှုအားနည်းနေတာမို့ဒီအခွင့်အရေးကာကွယ်စောင့်ရှောက်ဖို့ဒီဆွေးနွေးပွဲကရည်ရွယ်ထားပါတယ်လို့မတ်တက်တအောင်ကဆိုပါတယ်။ရွှေပြောင်းသွားလာသူတွေအေဂျင်စီတွေမှာစာချုပ်ချုပ်ရင်းတရားဝင်မဝင်သိဖို့လိုပြီးစာချုပ်မိတ်တူကိုယူဆောင်ထားတဲ့နယ်လို့ပြောပါတယ်ရွှေပြောင်းသွားလာမဲ့သူတွေကိုသတင်း information ပေးတင်တာကတော့အခုနောက်ပိုင်းဆိုရင်ဟိုအစိုးရကလည်း pre departure တွေမှာအလုပ်နေတယ်ကျမတို့ CSO တွေကလည်းပဲဝိုင်းဝန်းပြီးတော့ pre departure trainings တွေပေးတာမျိုးဒီ agency ကလာပြီးတော့ကိုယ့်ကိုပြောတော်ညာလည်းပဲကိုကဒီ agency သည်အစိုးရမှာတရားဝင်မှတ်ပုံထားခြင်းရှိမရှိဒါတွေကအစစုံစမ်းဖို့လိုအပ်လာတယ်ပြီးတော့ agency နဲ့စာချုပ်ထုတ်ဆိုတဲ့အခါမှာပို့ပြီးတော့ဟိုသတိထားမယ့်အချက်လက်တွေရှိတယ်ပြီးတဲ့အခါကျတော့ agency နဲ့စာချုပ်ထုတ်ပြီးအနည်းဆုံးတော့စာချုပ်မိတ်တူဖို့ရအောင်ယူနိုင်ဖို့အတွက်အရေးကြီးတယ်